င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNI ရဲ့ဒီဇင်ဘာလ12ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီသတင်းတွေထဲမှာတော့စစ်တွေမြို့နယ်ကသဲတောင်ပြင်မှာအမျိုးသားနှစ်ယောက်ရဲ့အလောင်းကိုတွေ့ရှိခဲ့ပါတယ်။ကလေးမျိုးက KTV မှာရှိတဲ့အနှိတ်ခမ်းကိုလာတဲ့မြမစီးပွားရေးဘဏ်မန်နေဂျာအပါအဝင်လူ3ယောက်ကို PDF ကလေးတပ်ဖွဲ့ကဖမ်းဆီးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့မိုးပြဲဒေသကစစ်ဘေးရှောင်တွေစောင်းတွင်းမှာဘလို့နေထိုင်နေကြရပါသလဲ။ဘာတွေလိုအပ်နေကြသလဲ။ရန်ကုန်မော်လမြိုင်ယထားလက်မှတ်မောင်ခိုတွေဘလောက်အထိဈေးကြီးနေပြီးဘသူတွေကရောင်းပေးနေကြသလဲဆိုတာနဲ့အပြည်ပြည်ဆိုင်ရာလူခွင့်ရေးနေ့မှာတော့ဂရင်းနီပြည်နယ်ထဲမှာဖြစ်ပျက်ခဲ့တဲ့အစုလိုက်အပြုံလိုက်မိရှုတက်ဖြတ်ခံရမှုနဲ့ပတ်သက်လို့လူခွင့်ရေးအဖွဲ့တွေကဘလို့ပြောဆိုလိုက်ကြပါသလဲဆိုတာတွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျမနဲ့အတူစိုင်းမုံကနေတင်ဆက်ထားပါတယ်ရခိုင်ပြည်နယ်စစ်တွေမြို့နယ်ပါစာရွာအနောက်ဘက်ရှိကမ်းခြေသဲတောင်ပြည်မှာအမျိုးသားလူငယ်အလောင်းနှလောင်းကိုတီမနဲ့ဆယ်နိုင်လောက်ကတွေ့ရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီအလောင်းနှလောင်းမှာစစ်တွေမြို့အုံတော်ချီမူစလင်ကယ်ဆယ်ရေးစခန်းကဦးဟာဘီတူစင်28နှစ်နဲ့စစ်တွေမြို့ဘောဒူပမူစလင်ကယ်ဆယ်ရေးစခန်းကဦးစွန်30နှစ်တို့ဖြစ်ကြတယ်လို့သိရပါတယ်။သူတို့နှုံးအပြင်နောက်ထပ်5ဖန်သမား3ဦးစုစုပေါင်း5ဦးတို့ကမနေ့ကဒီဇင်ဘာ17ရက်နေ့ကပင်လယ်ပြင်အတွင်းငါးဖမ်းဖို့ထွက်တွားရာကနေဆက်လက်တိမ်းမောက်ပြီးရင်းနှစ်တည်ဆုံးတာဖြစ်နိုင်တယ်လို့မိသားစုဝင်တွေကယူဆကြတယ်လို့လည်းအလောင်းသွားရောက်ကူညီကယ်ဆယ်ပေးခဲ့တဲ့ရှေ့ရောင်မေတ္တာဖောင်ဒေးရှင်းကကိုတာဂီကပြောပါတယ်ကလေးမျိုးတောင်စလက်ရက်ကွက် BMB KTV နဲ့မဆက်ဆိုင်ကိုလာတဲ့ကလေးခရိုင်မြမစီးပွားရေးဘဏ်မန်နေဂျာအပါအဝင်၃ယောက်တို့ကိုဒီဇင်ဘာလ10ရက်နေ့က PDF ကလေးတပ်ဖွဲ့ကဖမ်းဆီးခဲ့တယ်လို့သိရပါတယ်။ဖမ်းဆီးခံရတဲ့သူတွေထဲမှာတော့ကလေးခရိုင်မြမစီးပွားရေးဘဏ်မန်နေဂျာထွန်းထွန်းနိုင်အငေရန်စီးရေးငိမ့်ခန့်စုံနဲ့တက်ကြက်မင်းစော်ဦးတို့ဖြစ်ကြပါတယ်။ဖမ်းဆီးခေါ်ဆောင်လာချိန်မှာတက်ကြက်မင်းစော်ဦးကပြန်လည်ကုခံတဲ့အတွက်အသေးပြစ်ခတ်ဖမ်းဆီးခဲ့ရတယ်လို့လည်းပြန်ချက်ထဲမှာဖော်ပြထားပါတယ်။ဖန်စီခံရတဲ့မန်နေဂျာထွန်းထွန်းနိုင်ဟာအာနာသိန်းစားကဘဏ်ဝင်နှန်းတွေအကြမ်းမဖက်အာနာဖီဆန်ရေးလှုပ်ရှားမှု CDM မှာမပါဝင်ကြဘူးနဲ့ပါဝင်တဲ့သူတွေကိုချိန်ချောက်ခဲ့သူတယောက်ဖြစ်တယ်လို့လည်းသိရပါတယ်ရှင်။စကိုင်းတိုင်းကလင်းမြို့အနောက်ဘက်နန်းချောင်းကြီးရွာကလူနေအိမ်၃လုံးကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဒီနေ့မနေ့9နိုင်ဝင်းကျင်လောက်ကမြင်းရှို့ပြက်စီးခဲ့တယ်လို့သိရပါတယ်။ဒီမနေ့6နိုင်လောက်ကစတင်ပြီးကလင်းမြို့တဟန်ရက်ကွက်ကလက်ပံချောင်းကြီးရွာဘက်သွားတဲ့လမ်းမကြီးအနီးကနန်းချောင်းကြီးရွာထဲကိုအင်အား150ခန်းလောက်ရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကဝင်ရောက်လာပြီးလက်နဲ့ကြီးလက်နဲ့ငယ်ပစ်ခတ်တံတွေဆက်တိုက်ပေါ်ထွက်လာခဲ့တယ်လို့ချင်းမျိုးသားဖွဲ့ချုပ်အထက်ချင်းတွင်းဒေသကော်မတီကထုတ်ပြန်ပါတယ်။အဆိုပါဖြစ်စဉ်ကြောင့်နန်းချောင်းကြီးရွာသားတွေအားလုံးထွက်ပြေးတင်းရှောင်နေကြပြီးစစ်ကောင်စီတပ်သားတွေကတော့ရွာထဲမှာရှိနေတဲ့တဲ့အတွက်တဟန်လက်ပံချောင်းကားလမ်းဖက်ဖြတ်တန်းတွာလာမဲ့သူတွေတတိထားတွာလာကြဖို့ချင်းမျိုးတာဖွဲ့ချုပ်အထက်ချင်းတွင်းဒေတာကော်မတီကတောင်းဆိုထားပါတယ်ကရီနီပြည်နယ်ဒီမော့ဆိုမြို့ပူဖားကျေးရွာတိုက်ပွဲအတွင်းကရီနီအမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF တပ်ရင်း6ကရဲဘော်3ယောက်ကြာဆုံးခဲ့တယ်လို့ဒီဇင်ဘာလ17ရက်နေ့မှာထုတ်ပြန်ပါတယ်။ဒီဇင်ဘာလ9ရက်နေ့ကစစ်ကောင်စီနဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာကြာဆုံးခဲ့တာဖြစ်တယ်လို့ဆိုပါတယ်။ကြာဆုံးသွားတဲ့သူတွေကတော့ရဲဘော်စတီဗင်ရဲဘော်ဒါဝိတ်မောင်ငယ်ရဲဘော်ဂျီနေဦးတို့ဖြစ်ကြတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ကြာဆုံးသွားတဲ့ရဲဘော်တွေကိုအာဇာနည်သူရဲကောင်းတွေအဖြစ်တန်းတင်အလေးပြုကြောင်းနဲ့အာဇာနည်သူရဲကောင်းတွေအတွက်ဆက်လက်တိုက်ပွဲဝင်သွားကြမယ်လို့လည်းဆိုပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ1ရက်နေ့ကလည်းဒီမော့ဆိုမြို့နယ်အတွင်းတနေရာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာ KNDF တပ်ရင်း6ကရဲဘော်ပေတူကြဆုံးခဲ့ပါတယ်ဒီဇင်ဘာလ9ရက်နေ့မှာတော့ဒီမော့ဆိုမြို့ကုန်းတာကျေးရွာတိုက်ပွဲအတွင်းခရီနီတော်လန်ရေးတပ်ပေါင်းစု KRU လက်အောက်ခံ ZG21 လိုက်ကော်ကရဲဘော်တင်းထိုက်စော်ခေါ် L1 ကြဆုံးခဲ့တယ်လို့ KRU ကဒီဇင်ဘာလ10ရက်နေ့မှာထုတ်ပြန်
ြန်ထားပါတယ်။အဲဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်က9ရောက်သေဆုံးခဲ့ပြီးတရားအများပြားရရှိခဲ့တယ်လို့ KIU ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အင်းတော်ကြီးဒေတာနမ်မွန်မြို့ရှမ်းကုန်းရက်ကွက်နေမှတ်ရင်ဦးကိုဒီဇင်ဘာလ4ရက်နေ့ည6နာရီခွဲအချိန်ကလုံးတုံအင်းတော်ကြီးမြို့ Yes ခံကကားလေးစီးနဲ့လာရောက်ဖမ်းဆီးသွားခဲ့တယ်လို့ဒေတာခန့်တွေစီကနေသိရပါတယ်။အရင်ကဆိုရှယ်မီဒီယာမှာတင်ခဲ့ဖူးတဲ့ post တွေကြောင့်တိုင်တန်းခံရပြီးနေပြီးတော့ကဖမ်းဆီးခွင့်နဲ့လာရောက်ဖမ်းဆီးခဲ့တာဖြစ်ပြီးမိုးညက်ချုပ်ထဲမှာထိန်းသိမ်းထားတယ်လို့လည်းသိရပါတယ်။မိုးညင်းခရိုင်တရားရုံးမှာမှရင်ဦးကိုပုံမှန်905ကနဲ့လုံးတုံ Yes ခံက Yes ခံမှုကတရားလိုပြုလုပ်ပြီးတရားစွဲဆိုထားတယ်လို့သိရပါတယ်။အင်းတော်ကြီးဒေတာမှာနိုင်ငံရဲ့မှုနဲ့ဖမ်းဆီးခံရသူစုစုပေါင်း9ဦးအထိရှိပြီး3ဦးကပြန်လည်လွတ်မြောက်လာခဲ့ပြီလို့လည်းသိရပါတယ်။နမွန်မြို့နတ်ကြီးကုံရက်ကွက်မှာလည်းဒီဇင်ဘာလ10ရက်နေ့မှာလက်ပစ်ပုံးတွေဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။ဒီဇင်ဘာ10ရက်နေ့ညနေ 3:30 မိနစ်ဝန်းကျင်မှာမိုင်းနောင်ကျေးရွာကြောက်စင်ရုတ်တုနားမှာ KIAPDF နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးထိခိုက်ကြဆုံးမှုစီးရင်ကိုတော့မသိရှိရသေးပါဘူး။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်တောင်ပိုင်းမိုးပြဲဒေသကစစ်ဘေးရှောင်တွေအိုးအိမ်စွန့်ပြီးတောထဲတောင်ထဲမှာနေနေကြရတာနှစ်နှစ်နီးပါးရှိလာပြီဖြစ်ပါတယ်။အခုလိုမျိုးအေဂျင့်နဲ့ဆောင်းရသည်မှာသူတို့တွေဘလို့မျိုးနေထိုင်နေကြရပါသလဲ။ကျန်းမာရေးအတွက်ဘာတွေကိုစိုးရိမ်နေကြသလဲ။ဘာတွေခက်ခဲနေကြသလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားစိုင်းဟန်လေးကစူးစီးထားပြီးတော့နန်းဆိုင်ဖူးကတင်ဆက်ပေးထားပါတယ်။ရှမ်းပြည်တောင်ပိုင်းမိုးပြဲမြို့တောထဲမှာနေထိုင်နေရတဲ့စစ်ပေးရှောင်တွေဟာအခုလိုဆောင်းရာတည့်ရဲ့အေးတန်ကြောင့်နေထိုင်နေရပြီးကလေးငယ်တွေကဖြားနာနေကြပါတယ်။တနစ်ကြော်ကြာမိုးပြဲမြို့နဲ့အလံဝေးတဲ့တောထဲမှာရောက်ရှိနေတဲ့စစ်ရှောင်ဦးရေ400ကျော်ရှိပြီးလက်ရှိမှာအေးမိဖြားနာနေကြပါတယ်။ကလေးငယ်တွေဖြားနာပေမဲ့လည်းစေဝါအလောက်အလောက်မရှိပါဘူး။စေဝါတွေဝယ်ယူဖို့ငွေကြေးခက်ခဲဖြစ်ပြီးနေဆက်ဒေတာလမ်းကြောင်းကလည်းပိတ်ထားတာကြောင့်စေဝါမာယူဖို့အတွက်ခက်ခဲနေပါတယ်။ဖြားနာမှုတွေထဲမှာဆယ်နှစ်အောက်ကလေးငယ်တရားခံရှိနေတယ်လို့လည်းမိုးပြဲကဲဆယ်ရေးအဖွဲ့ကအခုလိုပြောပါတယ်။အမေကရောဒီရေးတာကြောင့်ဒီလိုပြည်သူတွေမရကောင်းတဲ့အခြေအနေတွေဒီလိုတော့ကျွန်တော်များတော့ဒီလိုချစ်သူဆုံးတောင်းမှာအားမရှိဖြစ်မမအပ်လေရဲ့ကျွန်တော်တို့တို့များတော့ကဲကရောနိုင်ကြည့်ရမောအလိုဝအခုချိန်လေဟာမရဲ့ကဲကဲလက်ရှိရဲ့အလိုဝမာယူဖို့လည်းကဲကဲဒီလိုမျိုးဒီလိုဟိုလည်းအဲ့တော့လည်းကဲကဲချိန်နေတော့ပြားနာနေတဲ့ကလေးငယ်တရာလောက်ကိုမိုးပြဲကယ်ဆယ်ရေးအဖွဲ့ကဆေးဝါးနဲ့ကုသပေးနေပြီးအခုဒီဇင်ဘာလကောက်တဲ့အထိအလူရှင်မရှိရင်ဆေးဝါးတွေပြက်လက်တော့မယ်လို့ဆိုပါတယ်။ဒါ့အပြင်စစ်ပေးရှောင်တွေအတုံးပြူဖို့တောက်တုံးရေတွေကိုလည်းကားနဲ့တည်ယူပို့ဆောင်ပေးနေရပါတယ်။ရေတည်ယူပို့ဆောင်ဖို့အတွက်လည်းစက်တုံးစီကုံကြစရိတ်အတွက်လိုအပ်နေတယ်လို့လည်းစစ်ရှောင်ကိုကူညီပေးနေတဲ့အမျိုးသမီးကပြောပါတယ်။လုံးနဲ့ရေရဲလုံးနဲ့ရှင်ရေအပ်ဒီဘက်မှာရှားနေပြီဆိုတော့လေသူတို့ရေရှားရဲ့ဆင်ဆိုကျွန်တော်ကရေပို့ဖို့အစီအစဉ်ရှိရပါတော့အဲ့ဒါကိုအလူရှင်နဲ့ဆိုရင်ဖြည့်ဖို့လူပေးလို့ရရဲ့ရှင်ရေအတွက်လေတက်နိုင်ကြလားကတော့ဆီအဓိကဆီအခက်ခဲဆီလို့လေကျွန်တော်တက်နိုင်ကြလားကတော့ရေလူပေးမယ်ဆီရှားကနေဆီရှားကတက်နိုင်တော့ပြန်ထည့်တော့မတက်နိုင်ဆိုတော့ကျွန်တော်ကလူပေးရမှာမိုးပြဲမြို့အတွင်းမှာစစ်ကောင်စီနဲ့မိုးပြဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့တိုက်ပွဲအချိန်မရွေးဖြစ်ပွားနိုင်တယ်လို့လည်းနိုဝင်ဘာ28ရက်နေ့ကထုတ်ပြန်ထားခဲ့ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာ14ရက်ဖခုံမြို့နယ်အင်းအရှိဖက်ကမ်းမှာစစ်ကောင်စီဘက်ကလက်နက်ကြီးချင်းချောက်ပစ်ခတ်မှုကြောင့်9နှစ်အရွယ်ကလေးငယ်တဦးနဲ့အသက်30အရွယ်အမျိုးသား2ဦးထိမှန်တန်ရာရခဲ့ပါတယ်။မော်လမြိုင်ရန်ကုန်သွားတဲ့ရထားလက်မှတ်တွေကိုစစ်ကောင်စီလက်အောက်ခံမိရထားရဲတွေနဲ့မြမမိရထားဝန်ထမ်းတွေကသတ်မှတ်နှုန်းထားထက်သုံးဆဈေးတင်ပြီးမှောက်ခိုရောင်းချနေတာတွေကိုလှုပ်ဆောင်နေတယ်လို့ခရီးသွားပြည်သူတွေကတန်လွင် time ကိုပြောပါရယ်အပြည့်အစုံကိုတော့ဟန်တာနုံကသတင်းပေးပို့ထားပါရယ်ရထားလက်မှတ်တွေဟာမော်လမြိုင်ရန်ကုန်အထူးတန်းလက်မှတ်တစ်စောင်ကို9050ကျပ်ဆိုပြီးတရားဝင်တက်မှတ်ထားပြီးမဲ့မှောက်ခိုဈေးကွက်မှာတော့ကျပ်2000အထိပေးဆောင်နေရတယ်လို့ရိုးရိုးတန်းလက်မှတ်ခကလည်းကျပ်3550ကျပ်ကို9500ကျပ်တိပေးဆောင်နေရတာဖြစ်ပါတယ်။
ခီးသွားပြည်သူတွေဟာကားလမ်းနဲ့ခီးသွားမယ်ဆိုရင်ညောင်ကားရှိအေရီစီစီကိတ်မှာကြက်ကြာမှုတွေရှိတဲ့အတွက်ယထားနဲ့သွာလာမှုများလာပြီးလက်မှတ်ဝယ်ယူတဲ့နေရာမှာလည်းအလွယ်တကူဝယ်ယူလို့မရတာကြောင့်ဈေးကြီးပေးဝင်နေရတယ်လို့ခီးသွားသူဦးကပြောပါတယ်။ဒါပြင်ယထားလက်မှတ်တန်းစီဝယ်ယူတဲ့နေရာမှာလည်းယူတန်းလောက်တာဝယ်ယူလို့ရပေမဲ့အထူးတန်းတွေကိုတော့ကုန်သွားပြီးဆိုကပူဓာတွေမှာရောင်းချပေးတော့တာမရှိသလိုအပြင်မှာတော့စစ်ကောင်စီလောက်ခံဝန်ထမ်းတွေကမောင်ကိုဈေးကွက်တွေနဲ့ရောင်းဝယ်တာတွေပြုလုပ်နေတယ်လို့သိရပါတယ်။ယထားလက်မှတ်တွေကိုမိထားရဲတွေနဲ့မိထားဝန်ထမ်းတွေကမောင်ကိုရောင်းချတာတွေပြုလုပ်နေတယ်လို့ယထားလက်မှတ်တွေကိုတုံးရကြိုတင်ရောင်းချပေးတယ်လို့ဆိုပေမဲ့လက်တွဲမှာတော့အလွယ်တကူဝယ်ယူလို့မရတာကြောင့်အခက်ကြုံနေရတယ်လို့ခီးသွွားပြည်သူတူကပြောပါတယ်။အဲ့ဒီရလာရေးတော်လာရမှာဒီပွဲလာရင်ချေပေါ့လို့အဲ့ဒီယထားကောင်းရင်ညူပေးရပေါ့ယထားကျထားရေးရှိတယ်အဲ့ဒီပူလာရဲ့ဝင်ချင်းမြင့်ချင်းတိုင်းကိုညာဘက်ဆံပါပေါ့။အဲ့ဒီမှာမေးခွေုံပဲယထားလက်မှတ်စစ်တွေဟိုသူတို့ဂျုံပိုင်ပါအဲ့လိုယထားရေးတွေပေါ့ကွာ။အပြင်လက်မှတ်မှာ2000ပေးရတယ်တော်ရချူကြောင်းလည်းဘလော့ကဲရှိတယ်လို့ဝယ်လို့မရဘူးကွာ။ဒါမှကအဆောင်60ပြည်တယ်။တော်ရချူစောက်တော့မရဘူးကွာ။လက်ရှိမှာတော့စစ်ကောင်စီလက်အောက်ခံဝန်ထမ်းတွေဟာယထားလက်မှတ်မှောက်ကိုရောင်းချတဲ့နေရာမှာရက်ကြိုလက်မှတ်တွေကိုဇီနုံသမျိုးနဲ့ရောင်းချတာတွေရှိတယ်လို့နှိမ့်ချင်းသွားချင်းတဲ့သူတွေကိုတော့ကြိုက်စေးတောင်းကရောင်းချတာတွေရှိတယ်လို့သိရပါတယ်။စစ်ကောင်စီလက်အောက်ခံမြမမိသားဌာနကတော့မော်လမြိုင်ရန်ကုန်ယထားလက်မှတ်တွေကိုအထူးတန်းအနေနဲ့3ရက်ကြိုတင်ရောင်းချပေးနေတယ်လို့ရိုးရိုးတန်းကိုတော့တရက်ကြိုတင်ကနေ့စဉ်နက်နက်9နာရီကနေနေ့လယ်3နာရီထိရောင်းချပေးနေတယ်လို့ဆိုပါတယ်။လက်ရှိမှာတော့မော်လမြိုင်ရန်ကုန်လေအိတ်အထူးယထားခရီးကိုနေ့စဉ်နက်နက်9နာရီမှတစ်ကြိမ်သာပြည့်စွေရာကနေလာမယ့်ဒီဇင်ဘာလ12ရက်နေ့ကစပြီးညစဉ်ည8နာရီခီးစဉ်တွေကိုပါတိုးချဲ့ပြည့်စွေတော်မယ်လို့စစ်ကောင်စီလက်အောက်ကမြမမိရာဌာနကကြေညာထားပါတယ်။အာဏာသိမ်းကာလအတွင်းဂရီနီပြည်နယ်ထဲမှာလူခွင့်ရေးချိုးဖောက်ခံရတဲ့အထက်အဆိုးရွားဆုံးကတော့2021ခုနှစ်ဒီဇင်ဘာလ24ရက်နေ့မှာဖြစ်ပျက်ခဲ့တဲ့အရက်သား40ကျော်လောက်ဖမ်းဆီးခံရပြီးမိုးဆူကြီးရွာနားမှာအစုလိုက်အပြုံလိုက်ဖမ်းဆီးတပ်ဖြတ်ခံခဲ့ရတဲ့ဖြစ်စဉ်ပဲလို့ဂရီနီလူခွင့်ရေးအဖွဲ့ဒါရိုက်တာဦးပညာကစနေနေ့မှာကြားရောက်တဲ့အပြည်ပြည်ဆိုင်ရာလူခွင့်ရေးနေ့မှာပြောဆိုခဲ့ပါတယ်ဒီအကြောင်းကနရဝတီ time တည်င်းဌာနကမော်လေးမြာကတင်ဆက်ထားပါတယ်ရှင်ကျွန်တော်အနေနဲ့ကတော့မူဆူ case ကိုတော့ကျွန်တော်တို့မေ့လို့မရတဲ့ဂီနီတမိုင်းတစ်ခုပေါ့နော်လူခွင့်ချိုးဖောက်မှုအဆိုပါဆုံးတမိုင်းတစ်ခုနဲ့မှတ်ချက်ကျွန်တော်တင်ဖို့လိုပါတယ်ဒီဟာကကြည့်လိုက်မယ်ဆိုရင်ကျွန်တော်တည်ဆုံးတူတဲ့ဒီထက်မှာကျွန်တော်ကြည့်ကလေးတွေပါတယ်တကြွကြွအိုတွေပါတယ်တို့ပရိုက်တာလုပ်နေတဲ့ကျွန်တော်တို့ဒီ humanitarian ပေါ့နော်ဟိုလုပ်နေတဲ့အတူတူပါတယ်တကယ်ကိုပုံမှန်ဈေးကြောင်းဈေးဝယ်တဲ့ကျွန်တော်တို့ဟိုကျွန်တော်တို့အမျိုးသားတွေအမျိုးမျိုးတွေပါတယ်အဲ့တော့သူတို့ပုံစံကိုကျွန်တော်ကြည့်တဲ့ချိန်မှာပုံစံမျိုးပြန်လာစစ်တဲ့ချိန်မှာဘာတွေ့လဲဆိုတော့တေချာတို့ခိုးတော့သူတို့ဖမ်းဆီးခြင်းအရင်ခံရတယ်ပြီးရင်ကျွန်တော်တို့နှိစစ်ခြင်းခံရတယ်ဂရီနီလူခွေရေးဖွဲ့ဒါရိုက်တာဥပညာကပြောသွားတာပါဂရီနီပြည်မှာတပ်ဖြတ်ခံရတဲ့ဖြစ်စဉ်အနေဆုံးစစ်တပ်အရတေဆုံးသွားသူ260ဦးထဲက86ဦးနှိပါကဖမ်းဆီးနှိပါနှိစစ်တပ်ဖြတ်ခံရတာဖြစ်တယ်လို့သူကဆိုပါတယ်ဂရီနီပြည်မှာအာဏာသိမ်းကာလအတွင်းလူထုတွေအနေနဲ့ဆိုးဝါးတဲ့လူခွေရေးချိုးဖောက်မှုတွေကိုခံစားနေရပါတယ်။လူဦးရေ3000လောက်ကလည်းအာဏာသိမ်းပြီးတိုက်ပွဲစတင်ဖြစ်ပွားတဲ့တနစ်ကျော်ကာလအထိနေရပြန်လို့မရသေးပဲစစ်ဘေးဒုက္ခတဲ့အဖြစ်နေထိုင်ကြရပါတယ်။ဂရီနီပြည်တွင်းမှာလူခွေရေးချိုးဖောက်ခံရမှုဘလောက်ထိရှိနေမှနိုင်ငံတကာမှာရှိတဲ့လူခွေရေးအဖွဲ့တွေကနေကျူးလွန်သူတွေကိုအရေးယူပေးနိုင်မလဲလို့ဂရီနီလူခွေရေးဖွဲ့ဒါရိုက်တာဥပညာကမင်းကိုထုတ်လိုက်ပါတယ်ကျွန်တော်ပြည်နေပြည်နယ်ရဲ့ဆိုးဝါးတဲ့လူခွေချုပ်ဖတ်မှုတွေနေ့တူပါကြုံတွေ့နေရတဲ့ဟာကဟိုအားလုံးအတွက်ပေါ့နော်ဟိုနိုင်ငံက UN ကိုနေဖြစ်စေလူခွေဟိုဟိုအဖွဲ့အစည်းကျွန်တော်တို့လူတွေတည်တာမလောက်သေးဘူးလားပေါ့ကျွန်တော်တို့ OA တွေမီးရှို့ခံရတာနည်းသေးလားပေါ့ကျွန်တော်တို့လူထုတွေထွက်ပြေးနေရတယ်တဝက်ကြော်ကြော်နေပါထွက်ပြေးနေရတယ်အလုတ်လည်းမဖြစ်တဲ့စိတ်ပိုင်းဆိုင်ရာရက်ပိုင်းဆိုင်နေတူပါဟိုလူခွေချုပ်မှုကျွန်တော်ခံနေရတယ်ကြုံနေရတယ်ကျွန်တော်တို့ဒီဟာကဟိုနိုင်ငံတကာကနေဖြစ်စေဒီချိုးပေါက်တဲ့သူတွေအပေါ်မှာတရားဥပဒေကြောင်းရဖြစ်စေပေါ့နော်အာတွမ်းပေးမှာဖြစ်စေကျွန်တော်တို့အရေးယူဖို့စေလုံနေဖို့အတွက်ကမလုံလောက်တည်ဘူးလားပေါ့ကျွန်တော်တို့ဘလောက်ထိထပ်ပြီးတော့မှတည်ပေးရအောင်မလဲကျွန်တော်တို့မျိုးဆက်တွေဘလောက်ထိထောက်တော့ပြည့်စည်ပေးရအောင်မလဲဆိုတော့မင်းကောင်ကကျွန်တော်မေးချင်ပါတော့တယ်ဟုတ်ဒီဇင်ဘာလ10ရက်နေ့ဟာ84ကြိမ်မြောက်အပီပီဆိုင်ရာလူခွေရင်းနေဖြစ်ပြီးဒီမော့ဆိုရှေ့ဖက်ချမ်းတနေရာမှာလဲလူခွေရင်းနေအခမ်းအနားကိုဂရီနီလူခွေရေးဖွဲ့KNHRG နဲ့ဒေသခံတွေပူးပေါင်းကျင်းပခဲ့ပြီးအခမ်းအနားမှာဆစ်ဆောင်ကလေးတွေအကနဲ့ဖျော်ဖြင်းတင်ဆက်တာတွေလည်းဆောင်ရွက်ခဲ့ကြပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။